အိမ်မက်အမျိုးမျိုးရှိပါတယ်။တချို့အိမ်မက်တွေကရှေ့မှာဖြစ်လာတော့မယ့်အရာတွေကိုနိမိတ်ပြတဲ့အိမ်မက်မျိုးတွေရှိပါတယ်။ဒီလိုအရာတွေကိုမယုံကြည်တဲ့လူမျိုးတွေရှိကောင်းရှိနိုင်ပေမဲ့အပြင်မှာတကယ်လဲဖြစ်ခဲ့ရှိခဲ့တယ်ဆိုတဲ့သာဓကတွေအများကြီးရှိပါတယ်။ပတ်စံဝင်ခါနီးရင်ဘလို့အိမ်မက်မျိုးတွေမက်လေးရှိလဲဆိုတာကိုချစ်ပရိသတ်ကြီးအတွက်အောက်မှာဖော်ပြပေးလိုက်ပါတယ်နော်။နို့ဒါမှမဟုတ်ပြားရည်အိမ်မက်ထဲမှာနို့တွေကိုမက်တာဒါမှမဟုတ်ပြားရည်ကိုမက်တာမျိုးကမကြခင်မှာငွေဝင်တော့မယ်ဆိုတဲ့နိမိတ်ပါပဲ။ဥပမာပြားအုံကြီးကိုပြားရည်ညှစ်တာမျိုးနွားနို့ညှစ်တာမျိုးနို့တွေကလမ်းတွေပေါ်မှာဖုံးလွှမ်းနေတာမျိုးအစရှိတဲ့အိမ်မက်မျိုးပါ။ရွှေနဲ့လက်ဝတ်ရတနာရွှေဆိုတာကချမ်းသာကြွယ်ဝမှုရဲ့လက္ခဏာတစ်ခုပါ။ကိုယ့်ရဲ့အိမ်မက်ထဲမှာရွှေတွေကိုမြင်မဲ့ရင်လဲဒါဟာမကြခင်မှာချမ်းသာတော့မယ်ဆိုတဲ့ရှေ့ပြေးနိမိတ်ဖြစ်ပါတယ်။နောက်တစ်ခုကတော့အိမ်မက်ထဲမှာနားကပ်ပံရတယ်လက်စွပ်တွေဝေရတယ်ဆိုပြီးမက်တာမျိုးပါအဲ့လိုမက်နေပြီဆိုရင်တော့မကြခင်မှာသင်ဝင်ငွေရတော့မှာပါ။ဥပမာအိမ်မက်ထဲမှာရွှေချောင်းတွေရွှေတုံးတွေရှိတဲ့နေရာတရားကိုရောက်တာမျိုးလက်ဆောင်ရတာမျိုးနားကပ်တွေပန်ရတယ်လို့အိမ်မက်မက်တာမျိုးပါ။နံပါတ်၈ကဏ္ဍနံပါတ်၈ကတရုတ်နဲ့အာရှနိုင်ငံတွေမှာဆိုရင်ကံကောင်းစေတဲ့နံပါတ်တွေလို့သတ်မှတ်ခံထားရတာပါ။ဒါပေမဲ့မြန်မာမှာတော့၈ကဏ္ဍကမကောင်းဘူးဆိုတဲ့အယူအဆတချို့တော့ရှိပါတယ်။ဒါပေမဲ့လည်း၈ကဝင်ငွေခံနီးရင်တွေ့ရတတ်တဲ့ရှေ့ပြေးရာတွေထဲကတစ်ခုပါ၈ကဏ္ဍကိုမက်ပြီဆိုရင်တော့သင်မကြခင်ငွေကံကောင်းတော့မှာဖြစ်ပါတယ်။လင်းယုံကိုမက်တာကလည်းငွေဝင်မဲ့ရှေ့ပြေးနိမိတ်အိမ်မက်ပါလင်းယုံကတော့ရဲရင့်မှုတတိရှိမှုကိုစားပြုတဲ့တိရစ္ဆာန်ပါဂရိဒဏ္ဍာရီမှာဆိုရင်လင်းယုံကဇေုစ်နတ်ဖျားရဲ့ကူညီပံ့ပိုးသူအဖြစ်လက်ခံယုံကြည်ကြပါတယ်။လင်းယုံကိုအိမ်မက်မက်ရင်ငွေဝင်မယ်ကြံစီသမျှအောင်မြင်မယ်ဆိုတဲ့အယူရတယ်။မက်စင်နဲ့ပတ်စံမက်စင်ကယွန့်စရာလို့ထင်ပေမဲ့သူ့ကိုအိမ်မက်မက်ရင်တော့ငွေဝင်တတ်ပါတယ်။မက်စင်တွင်းလေးကြတာချီးပုံနင်းမိတာချီးတွေကိုတွေ့တာမျိုးတွေမြင်မကြခင်မှာငွေဝင်တတ်ပါတယ်။နောက်တစ်ခုကတော့ပတ်စံပါပတ်စံတွေကိုအိမ်မက်ထဲမှာအပုံလိုက်မက်ရင်လေအပြင်မှာပါငွေဝင်တတ်ပါတယ်။ဂျုံစပါးဒါတွေကတော့အခြေခံမရှိမဖြစ်စားတောက်ကုန်လို့ပြောလို့ရပါတယ်။ဂျုံစပါးဆိုတာမျိုးကချမ်းသာခြင်းပျော်ရွှင်မှုကိုစားပြုတဲ့အရာတွေပါဒါကြောင့်သူတို့ကိုအိမ်မက်မက်ရင်လေကံကောင်းတက်ငွေဝင်တတ်ပါတယ်။အကောင်တွေတိရစ္ဆာန်ထဲမှာဆိုရင်တော့နွားစင်တွေမြင်းတွေကိုမက်တာကလည်းငွေဝင်မယ်ဆိုတဲ့ရှေ့ပြေးလက္ခဏာပဲဖြစ်ပါတယ်။ငှက်ဆိုရင်ကြက်တူရွေးငွေပြားကင်းမြီးကောက်ကြက်တို့ကိုမက်ရင်လည်းငွေဝင်တတ်ပါတယ်နော်။နေ့စဉ်ဗဟုသုတရစရာများနှင့်စုံလင်ရသမျှကိုအမြဲမြင်တွေ့ရဖို့ Like and Subscribe နှိပ်ပေးထားဖို့မေတ္တာရက်ခံပါတယ်ရှင်။